အရှိရတပိုင်းတိရမယ်လို့ကျွန်တော်ထင်ပါတယ်နော်အဲ့တော့ကျွန်တော်အခုဒီဘက်ချမ်းကိုသွားကြည့်ကြည့်အောင်ဒီဘက်ချမ်းမှာကျွန်တော်တို့ဒီညာဘက်ချမ်းမှာ plus sign ဆိုတဲ့ခေါင်းစဉ်တွေတခုစရှိပါတယ်အဲ့ဒီ plus sign နေရာကကြတော့ကျွန်တော်ဘာသွားရေးရလဲဆိုတော့သူကကျွန်တော်ထုတ်ချင်တဲ့ color သဘောမျိုးပေါ့ကျွန်တော်ဒီပုံကို black and white ထုတ်မှလားဒါမှမဟုတ်အဖြူမနဲ့ထုတ်မှလားအရောင်နဲ့ထုတ်မှလားဆိုတဲ့ color တွေကိုကျွန်တော်သွားပြီးရွေးရပါတယ်ဟုတ်ပြီအဲ့တော့ဒီ plus sign ပိုင်းကကျွန်တော်တို့နှစ်မျိုးရှိပါတယ်သူရဲ့ plus sign ရဲ့ table type ကကြတော့ CTB ရှိတယ် STB ရှိတယ်ဟုတ်ပြီနော် CTB ရှိတယ် STB ဆိုလိုချင်တာကျွန်တော်ဒီ plus sign နာမည်တွေကိုချကြည့်တဲ့အခါမှာနာမည်လေးရဲ့နောက်မှာ extension က CTB နဲ့တွားတယ်ဒါကကျွန်တော်တို့က CTB file type မှလို့ပေါ့နော်အဲ့တော့နောက် STB ဆိုတာရှိတယ် STB နော် CTB နဲ့ STB နဲ့နှစ်မျိုးကျွန်တော်တို့ရှိတယ်ဒါဒီနေရာမှာတော့ basis concept ကိုပဲအရင်သွင်းမှာဖြစ်တဲ့ကြောင့်မလို့ CTB STB တွေ color dependent plus sign တို့ name plus sign တို့ခဏလေးမေ့ထားပြီကျွန်တော်တို့ဘာလုပ်မလဲဆိုတော့ဒီကောင်လေးပဲအရင်ဦးစားပေးပြောပါမယ်အဲ့တော့ AutoCAD ဆိုတဲ့သဘောတရားကတော့အယောင်နဲ့ပြောပါတယ်နော်အဲ့ကျွန်တော်ပုံအယောင်မပါဘူးကျွန်တော်အယောင်နဲ့ထည့်လိုက်အောင်မယ်ကျွန်တော်ပုံကအယောင်မပါတော့ကျွန်တော်ဒီမှာ color လေးကျွန်တော်နဲ့ထည့်လိုက်မယ်ဟုတ်ပြီပြန်ထုတ်ကြည့်မယ်နော် control B ကျွန်တော်ပေးလိုက်တယ်ကျွန်တော်ပြန်ရေးပြမယ် printer ကျွန်တော်ပြန်ရွေးတယ် paper size ကျွန်တော်တို့ရွေးလိုက်တယ် what to plot နေရာမှာ window ကောက်လိုက်တယ်ကျွန်တော်ထုတ်လိုက်တယ်အလဲကြအောင်လို့ကျွန်တော် center the block ကိုကျွန်တော် on လိုက်တယ်ဟုတ်ပြီဒီနေရာမှာကျွန်တော်ကကိုယ့်ရဲ့ပုံကိုဆွဲထားတဲ့အရောင်အတိုင်းထွက်ချင်တာဖြစ်တဲ့အကြောင်းလို့ကျွန်တော် color print လိုချင်တာ AutoCAD.ctb ကိုကျွန်တော်တို့ရွေးပေးလိုက်မယ် plus sign နေရာမှာ AutoCAD ပေါ့ okay ဟုတ်ပြီနော်အဲ့ဒီရွေးပြီးသွားပြီဆိုရင်ကျွန်တော်ဘာလုပ်ဖို့လိုလဲဆိုတော့ဘယ်ဘက်ချမ်းမှာရှိတဲ့ preview ကျွန်တော်ရွေးလိုက်တဲ့ပုံကအဆင်ပြေလားမပြေလားကိုကျွန်တော် preview ကြည့်ဖို့လိုပါတယ် preview ကြည့်လိုက်တယ်ဒါမျိုးဟုတ်ပြီနော်ကျွန်တော်ပုံကအယောင်နဲ့ထွက်လာပြီ okay escape ကျွန်တော်တော့အယောင်နဲ့မထုတ်ချင်ဘူးဗျာ black and white ထုတ်ချင်တယ်ဆိုလို့ရှိရင်ကျွန်တော်တို့ဒီမှာရွေးရမှာက monochrome ကိုရွေးမယ် yes preview ဒါဆိုရင်ကျွန်တော်ရဲ့ color ကအဖြူမဲနဲ့ဖြစ်သွားမှာပေါ့ဟုတ်ပြီနော်အဲ့တော့ဒါက plus sign ဆိုတဲ့သဘောတရားကကျွန်တော်တို့ print ထုတ်ချင်တဲ့အခါမှာအယောင်တွေကိုခွဲခြားဖို့တော့ပေါ့နော် CTB STB တွေနားလည်တယ်ပိုကောင်းတယ်ကျွန်တော်နောက်ထပ်ကျွန်တော်တို့ရဲ့ဒီ drafting course ကဒီ lesson တွေမှာကျွန်တော်တို့ထပ်ပြီးတော့ရှင်းပြပေးမယ် plus sign အသေးစိတ်ပေါ့နော်ဒီနေရာမှာတော့ကျွန်တော်တို့ basic ဆို concept လောက်ပဲသွားမယ် AutoCAD ကိုပဲသွားမယ်ဆိုလို့ရှိရင်အယောင်နဲ့ထွက်ချင်တယ်ဒါမျိုးဟုတ်နော်အဲ့တော့ကျွန်တော်တော့အယောင်နဲ့ထုတ်ချင်တယ်ပေါ့ဒါမျိုးယူလိုက်တယ်ဒါပြင်ပြဿနာရှိတာကအဲ့ဒီကောင်ကဘယ်လိုဖြစ်လဲဆိုတော့ကျွန်တော်တို့ရဲ့ printer က color printer အမျိုးအစားမဟုတ်ဘူးဆိုလို့ရှိရင်ဒီနေရာမှာဘယ်လိုပဲ AutoCAD ကိုရွေးကျွန်တော်တို့ကိုသူကအယောင်နဲ့ပြမှာမဟုတ်ဘူးဟုတ်ပြီနော်ကျွန်တော်ဒီနေရာမှာ printer တစ်ခုကျွန်တော်ပြောင်းလိုက်တော့မယ်Windows System Printer တစ်ခုကျွန်တော်ပြောင်းကြည့်မယ်နော် AutoCAD ကျွန်တော် error တက်နေလို့နော်ဒီမှာပြသေးတယ်ခဏလေးကျွန်တော်တို့တခြား printer တစ်ခုပေါ့ကျွန်တော်ဒီမှာရှိတဲ့ printer တွေကကုန်ပြနေ SPL writer noဟုတ်ပြီအဲ့တော့နားလည်မဲ့ error ကကျွန်တော်တို့ကဒီနေရာမှာကျွန်တော်တို့ရဲ့ထုတ်လိုက်တဲ့ printer က color printer အမျိုးအစားမဟုတ်ဘူးဆိုလို့ရှိရင်ကျွန်တော်ဒီမှာဘယ်လိုပဲ color printer ရွေးကျွန်တော်တို့က color နဲ့ထွက်လာမှာတော့မဟုတ်ဘူးပေါ့ဒါတော့သိရမယ်ပေါ့နော်ကျွန်တော်ဒီမှာတော့ဒီမှာစမ်းပြလို့နမူနာပြဖို့အတွက်အဆင်မပြေတော့အဲ့တော့ AutoCAD ဆိုလို့ရှိရင်အယောင်နဲ့ monochrome ဆိုလို့ရှိရင်အဖြူမဲနဲ့ဒါလေးမှတ်ပေးမယ်ဟုတ်နော်တလက်စာကျွန်တော်ကြည့်အောင်အဲ့တော့ဒီအောက်ကသူ့ရဲ့ option ပေါ့နော်အောက်က option နေရာမှာကျွန်တော်ဘာလုပ်ပေးရမလဲဆိုတော့စစ်ကြည့်ရမှာက plot object line weight အကောင် on အားပြီးသားဖြစ်ရမယ်အကယ်ကျွန်တော်တို့ site တွေမှာဒါမျိုးပြုတ်ခဲ့သည်ရှိတော့ကျွန်တော်တို့ပြန်ပြီးတော့ on အားပေးကျွန်တော်တို့ drawing ထဲမှာဆွဲထားခဲ့တဲ့ line weight တန်ဖိုးတွေအတိုင်းပဲ print ထုတ်တဲ့အခါမှာအမှန်ကန်အထူပါတွေထွက်လာအောင်လို့ကျွန်တော်ဒီကောင်ကို line weight ဆိုတော့ on အားပေးရမယ်နောက် plot weight plot style နဲ့ဟလာအဲ့ကောင်ကျွန်တော် on အားပေးရမယ်ဒါမှကျွန်တော်တို့ plot style ယူလိုက်တဲ့အတိုင်းဒီကောင်ကထွက်လာဒီကောင်ပြုတ်လို့ရှိရင် plot style မှာဘယ်လိုပဲရွေးရင် plot style မှာယူထားတဲ့အတိုင်းအယောင်တိုင်းကျွန်တော်တို့ထုတ်ပေးမှာမဟုတ်တော့ပါဘူးဒါမျိုးဒီနှစ်ခုပဲ on အားပေးရမယ်ဟုတ်ပြီနော်အဲ့တော့အကယ်၍သာရောင်ရမ်းပြီးတော့မှားပြီးတော့ plot
stamp တွေပါ on army ရဆိုလို့ရှိရင်ကျွန်တော်တို့ print ထုတ်တဲ့အခါမှာဒါမျိုးဖြစ်လာလိမ့်မယ် stamp တွေပါလာလိမ့်မယ်သူကအောက်မှာ location တွေ date တွေ time တွေ printer နာမည်တွေဒါမျိုးတွေပါလာမှာပေါ့နော်ဒီ stamp တွေရဲ့ setting ကိုနောက်မှသွားပြီးတော့ရွေးချယ်တာကျွန်တော်ပြင်လို့ရတယ်ဘယ်နာမည်တွေထည့်ချင်တာလဲဆိုတာမျိုးတွေပေါ့နော်ဒါပေမဲ့ကျွန်တော်တို့ account online order မရှိဘူးပိတ်ထားမယ်အဲ့တော့ plot option နေရာမှာဒီနှစ်ခုကိုကျွန်တော် on ပေးအောင်ပါပဲဟုတ်ပြီအဲ့တော့ကျွန်တော် preview ကြည့်တဲ့အခါမှာသတိထားမိလားမသိဘူးကျွန်တော်တို့ရဲ့ပုံက downline ဖြစ်နေတယ်ကျွန်တော်တို့ရဲ့စာရွက်ကဒါမျိုးကြီးဖြစ်နေတယ်အလျားလိုက်ဖြစ်နေတယ်ပေါ့နော်အဲ့တော့အခေါ်အားဖြင့်ဆိုလို့ရှိရင်ကျွန်တော်တို့ဒါဆိုလို့ရှိရင် portrait landscape အဲ့လိုခေါ်တာဟုတ်ပြီနော် downline ကိုကျွန်တော် portrait လို့ခေါ်မယ်အလျားလိုက်လဲနေတာကို landscape လို့ကျွန်တော်တို့ပြောတယ်အဲ့တော့ကျွန်တော်ရဲ့စာရွက်ကအခုဘယ်လိုဖြစ်နေလဲဆိုတော့ landscape ဖြစ်နေတယ်ပုံကထောင်နေတယ်ဟုတ်ပြီနော်အဲ့တော့စာရွက်က orientation ပေါ့စာရွက်ကအလှည့်အပြောင်းကိုကျွန်တော်တို့ပြင်နေတယ်ဆိုလို့ရှိရင်ဘာမှသွားပြင်ရမလဲဆိုတော့ကျွန်တော်ခုနက plot option ရဲ့အောက်မှာရှိတဲ့ drawing orientation ဆိုတာရှိတယ် drawing orientation အဲ့ဒီမှာကျွန်တော်တို့သွားပြီးတော့ဒီပုံကိုကျွန်တော်လှည့်လို့ရတယ်ဟုတ်ပြီပုံကိုကျွန်တော်တို့ကထောင်ပါလားပုံကြီးကိုကျွန်တော်တို့ဆွဲလိုက်ပုံအလှည့်လိုက်စာရွက်နဲ့အလှည့်လိုက်ထုတ်ချင်တာလားဆိုကျွန်တော်တို့သွားလုပ်လို့ရတယ်ဟုတ်ပြီအဲ့တော့ကျွန်တော်တို့ဒီနေရာမှာ landscape ဆိုတာကျွန်တော် portrait ကိုကျွန်တော်ရွေးလိုက်မယ် portrait ပြန်ကြည့်မယ်ဒါဆိုရင်ပုံနဲ့စာရွက်နဲ့ကဒါမျိုးထောင်ရက်ဖြစ်သွားပြီဟုတ်ပြီနော်အဲ့တော့ကျွန်တော် landscape ကိုရွေးတဲ့အခါမှာ landscape ဆိုတော့လျှားလိုက်လှဲနေမယ် landscape ဖြစ်သွားပြီသူကဟုတ်ဒီနေရာမှာကျွန်တော်တို့ orientation drawing တွေဒီမှာသွားပြီးပြင်လို့ရတယ်ဟုတ်ပြီဒီလောက်အဆင်ပြေ preview ကြည့်မယ် okay တယ်အဆင်ပြေဆိုလို့ရှိရင်ကျွန်တော် right click ထောက်ပြီးတော့ plot လုပ်လိုက်ပြီဆိုရင်ကျွန်တော်တို့ PDF ဆို PDF ဒါမှမဟုတ်ကျွန်တော်တို့ဒီဘက်ချမ်းက print ဆိုလဲ print ပေါ့နော်စာရွက်ကနေပြီးထွက်လာမှာဖြစ်ပါတယ်ဟုတ်ပြီဒါကကျွန်တော်တို့ရဲ့ print ထုတ်တဲ့အခါမှာလုံးဝမဖြစ်မနေအခြေခံသိရမယ့်အကြောင်းအရာဖြစ်ပါတယ်ဒီနောက်မှာဘာတွေရှိနိုင်မလဲဆိုတော့ကျွန်တော်တို့နောက်တဲ့ဗီဒီယိုတွေမှာကျွန်တော်ဆက်သင်ရမှာ plot sign တွေအကြောင်းအယောင်တွေခွဲတဲ့အကြောင်းပေါ့နော် plot sign တစ်ခုရှိတယ် CDB နဲ့ STB plot sign ရှိတယ်နောက်ပြီးကျွန်တော်တို့အဲ့ဒီ plot sign ကို custom လုပ်လို့ရတယ်အယောင်တွေဘယ်လိုမျိုးထုတ်ချင်တာလဲဆိုသတ်မှတ်ပြီးတော့ထုတ်လို့ရတယ်အမှ AutoCAD ထဲမှာကျွန်တော်တို့အနီရောင်နဲ့ဆွဲထားပေမဲ့ print ထုတ်တဲ့အခါမှာအပြာနဲ့ထွက်ချင်တယ်ဆိုလို့ရှိရင် drawing ကိုပြင်ရမလို့ဘဲနဲ့ plot sign နေရာမှာကျွန်တော် custom လုပ်ပြီးတော့ဒီနေရာမှာကျွန်တော်တို့ setting တွေပြင်ထားပေးလို့ရပါတယ်နော်ဒါက plot sign ဖြစ်ပါတယ် okay ဒီလောက်အဆင့်ထိကျွန်တော်တို့တစ်ချက်မှတ်ကြည့်မယ်ပေါ့ဒါဆိုရင်ကျွန်တော်ပုံတစ်ပုံကိုကျွန်တော်တို့ model ထဲမှာကောင်းကောင်းထုတ်လို့ရပါတယ်အရေးကြီးတာက scale guide မဟုတ်ပါဘူးเนาะကျွန်တော် scale guide မဟုတ်ပါဘူးဒီတိုင်းမထုတ်တဲ့ကပါအဲ့တော့ matrix scale အတွက်ထုတ်ကြည့်မယ် millimeter အတွက်ဟုတ်ပြီ millimeter ကျွန်တော်ထုတ်ကြည့်မယ်ခုနအဆင့်တိုင်းမှာပဲကျွန်တော် control P ပေးတယ်ဟလာဘာမှခေါ်တဲ့မရှိပါဘူးဟုတ်ပြီเนาะ printer ရွေးတယ် paper size ရွေးမယ် window ကောက်လိုက်တယ်ပြီးရင် standard တဲ့ block ကို on မယ် preview ကြည့်မယ် plot style ရွေးမယ်ဒီနှစ်ခု on မယ်နော် portrait landscape ရွေးမယ် okay ပြီဆိုရင်ထုတ်မယ်ဒါပါပဲသူကအဲ့တော့နောက်ပိုင်းနေမှာဘယ်လိုဖြစ်လာလဲဆိုတော့ကျွန်တော် scale guide ထုတ်တဲ့ခါကြလို့ရှိရင်တော့ကျွန်တော်ဒီအောက်မှာပါတဲ့ scale တွေကသတိထားရတော့မယ်ဥပမာကျွန်တော်တို့ခင်ဗျားတို့ကပေလမ်းမ file ဆိုလို့ရှိရင်ကျွန်တော်တို့ပါလာမယ်ဒီဘက်ချမ်းက scale တွေကကြတော့ပေလမ်းမ scale ဖြစ်လာမယ်ဟုတ်ပြီကျွန်တော်တို့ခင်ဗျားတို့က matrix ဆိုတော့ file ခေါ်လိုက်ပြီဆိုလို့ရှိရင်ဒီမှာပါလာမဲ့ print ထုတ်မဲ့ scale เนาะဒါဆိုရင်ဒါကတော့ annotation scale ပေါ့ scale တွေက matrix scale ဖြစ်မယ်scale တွေမတူပါဘူးဟုတ်ပြီအဲ့တော့များသောအားဖြင့်ဖြစ်တတ်တာကဘာဖြစ်တယ်လဲဆိုတော့ကျွန်တော်တို့ထုတ်ချင်တာကပေလက်မှဒါပေမဲ့ကျွန်တော်တို့က matrix file မှာတွားပြီးတော့ပုံတွေဆွဲလိုက်တယ်ပေါ့ဟုတ်နော်ပုံတွေဆွဲလိုက်တယ်အဲ့တော့ print ထုတ်မယ်လဲဆိုတော့ scale တွေရွေးတဲ့အခါမှာကျွန်တော်တို့ scale တွေကပေလက်မှ scale တွေမပါလာတော့ဘဲနဲ့ matrix scale တွေဖြစ်သွားပြီငါထုတ်ချင်တာ 1.4 scale 1.8 scale ဒါပေမဲ့အဲ့ scale တွေကပါမလာဘူးကျွန်တော်တို့ file type က matrix file ရွေးတာဖြစ်တဲ့ကြောင့်မလို့ matrix scale နဲ့ဖြစ်သွားတယ်ပေါ့ဟုတ်ပြီဒါဆိုရင်ကျွန်တော်တို့ကဘယ်လိုဖြစ်သွားလဲဆိုတော့ file type မှားသွားပြီ file type မှားသွားတော့ scale မတူတော့ millimeter file ကြီးမှာကျွန်တော်ပေလက်မနဲ့ဆွဲနေတာဖြစ်တဲ့ကြောင့်မလို့ print ထုတ်မှလည်းဆိုတော့ scale နေရာမှာပေလက်မ scale မရှိတော့ဘဲနဲ့ millimeter scale ဖြစ်သွားတယ်ဟုတ်အဲ့လိုဖြစ်သွားလို့ရှိရင်ကျွန်တော်တို့ဘာပြန်လုပ်ရမလဲဆိုတော့ဒီအဓိက scale ဘိုင်းပေါ့နော် scale ဘိုင်းနေရာမှာကျွန်တော်တို့ပေလက်မ scale တွေပေါ်ခြင်းတယ်ဆိုလို့ရှိရင်ကျွန်တော် custom ကိုသွားမယ်ဟုတ်နော် custom သွားမယ် custom နေရာမှာဘာရှိလဲဆိုတော့ကျွန်တော်တို့အောက်ဆုံးမှာ reset ဆိုတာရှိတယ် scale list ကို reset ဆင်းလို့ရတယ်ဟာလား reset ဆင်းလိုက်မယ် okay တော့ maybe scale တွေကိုဒါ reset လုပ်တဲ့ခါမှာတဲ့ matrix scale ထည့်မလား NVIDIA scale ထည့်မလားဒါမှမဟုတ်ကျွန်တော်တို့ matrix က NVIDIA scale နဲ့မျိုးလုံးထည့်မလားတဲ့ဘယ်လို reset ပြန်လုပ်မလဲတဲ့ကျွန်တော်ကနှစ်မျိုးလုံးထည့်မယ်ဆိုလို့ရှိရင်တော့ matrix and NVIDIA ပေါ့ okay ကျွန်တော်တို့ NVIDIA scale ပဲထည့်မယ်ဆိုလို့ရှိရင်တော့ NVIDIA scale ပေါ့ဟုတ်လားဒီနေရာမှာကျွန်တော် scale တွေ reset လုပ်လိုက်လို့ရတယ်ပြီးတော့ okay ဒါဆိုကျွန်တော်ပြန်ကြည့်တဲ့ခါမှာပေလမ်းမှာရောဒီဘက်က matrix က scale တွေဒီနေရာမှာပြန်ပြီးတော့ရောက်နေပါလိမ့်မယ်
ဒါကအကြိမ် file မှားသွားခဲ့လို့ drawing မှားသွားခဲ့လို့ရှိရင်ကျွန်တော်ဒီ scale တွေကိုပြန်ပြီးတော့ reset ပြန်ပြီးတော့ဆင်းလို့ရတယ်ဟုတ်နော်အဲ့တော့ scale guide ထုတ်တဲ့အပိုင်းကြလို့ရှိရင်ကျွန်တော်ဒီအကြောင်းအရာကိုပို့ပြီးတော့ဒီထက်ပို့ပြီးတော့အသေးစိတ်ထပ်ပြီးတော့ရှင်းပြပေးပါမယ်လောလောဆယ်တော့ဒီအပိုင်းလေးကိုမသိတဲ့သူတွေအတွက်ကျွန်တော် sharing လုပ်ပေးလိုက်ပါတယ်အကယ်၍ကျွန်တော်ပြောရတာလိုအပ်ချက်တွေရှိရတယ်လို့ရှိရင်လည်းဒီဗီဒီယိုအောက်မှာသွားပြီးတော့ဆွေးနွေးကြလို့ရပါတယ်